ပါရှင်2024ခုနှစ်ဇွန်လ9ရက်နေ့ဗုဒ္ဓဟူးနေ့ညနေခင်းတင်ပြဖို့တင်ဆက်ပေးပါမယ်ရှင်အမျိုးသမီးတွေကိုစစ်မှုထမ်းအပတ်စဉ်9မှာခေါ်ယူဖို့စစ်ကောင်စီကညွှန်ကြားထားတယ်ဆိုတဲ့တဲ့လေဆယ်ဝန်ကြီးဟောင်းမြင့်လိုင်ခံကနိုင်ငံပိုင်ဖြစ်တင်စီထားတဲ့ရွှေနဲ့စတဲ့ရံများတွေကိုစစ်ဆေးတဲ့စစ်ထောက်လှမ်းရေးဖွဲ့ကအတူတွေနဲ့လဲလှယ်ခံမှုတပ်ဆိုင်ရာစစ်အရာရှိနဲ
along, Jordan Dinson Habu, Gawai Wenjitanaga, Nunja Tadelu, Simudan Senghoi Pune, Nisa Duritanga, the Dayashi Varishim, Gawai Wenji, Boto Jiti Amzanga, Mela Tosa de Anima, Dinsa Tanato Alongo, a passing Ama, a mutamiri, Simutana Yetwa, Sayan Gaujim, then an young season Jenego, Jordan Dinson Habu, Nunja Keda Pedelu, Dinsa Tanato Nisa to the Uga Piovari, Sulana Tema, a mutamirigo, Simutambo, Sabi Koma, Shazali, a passing Lee Kobirane, a mutamiri, Sakoma, တိုင်းစစ်မှုထမ်းစင်ခေါ်ရေးအဖွဲ့ကနေခရိုင်နဲ့မြို့နယ်တွေကိုခေါ်ပြီးအစည်းအဝေးလုပ်ပြီးတာနဲ့စည်ရင်းစားကောင်းမှလို့တိုင်းစစ်ဌာနချုပ်နဲ့နှိစက်တူတူကဆိုပါတယ်တိုင်းစစ်မှုထမ်းစင်ခေါ်ရေးအဖွဲ့ကနေခရိုင်နဲ့မြို့နယ်တွေကိုအစည်းအဝေးခေါ်ယူကစစ်မှုထမ်းပုံစံဖြည့်သွင်းဖောင်တွေပေးရပြီးခရိုင်ကတဆင့်ကြီးချက်လျက်မြို့နယ်နဲ့ရဲကြီးအုပ်ချုပ်ရေးအဖွဲ့ကစည်ရင်းကော
ပြောင်းလဲတဲ့ဘုံပထမအပတ်စဉ်မှာအသက်24ကနေ24လတွင်ကောက်ရမှာတကယ်တမ်းစာခွင့်မေးဆိုရင်တော့ရှစ်လပိုင်းမှာခေါ်မှာလို့စစ်မှုထမ်းစင်ခေါ်ရည်နဲ့24တွင်ကောက်ရမှာတကယ်တမ်းစာခွင့်မေးဆိုရင်တော့ရှစ်လပိုင်းမှာခေါ်မှာလို့စစ်မှုထမ်းဥပဒေအရအမျိုးသမီးအနေနဲ့အသက်16ကနေ24ကနေတွင်တာဝန်ထမ်းဆောင်လာမှာဖြစ်ပြီးပညာရှင်ဖြစ်ပါကအသက်30ကနေအထိအကျောင်းဝင်တယ်လို့ဖော်ပြထားပါတယ် စစ်ကောင်းဆောင်ကစစ်မှုထမ်းဥပဒေကိုဖေဖော်ဝါရီလ16ရက်နေ့မှာအတည်ပြုခဲ့ပြီးမန်လာကစတင်ကမေလအထိစစ်မှုထမ်းဖို့အမျိုးသားတွေကိုခေါ်ယူခဲ့တာမှာအပတ်စဉ်3အထိရှိနေပြီဖြစ်ပါတယ်လက်တလုံးမှာစစ်ကောင်စီကပြည်နယ်နဲ့တိုင်းအထူးတီမှာရှိတဲ့စစ်အခြေခံတနန်းကျောင်းနဲ့တန်းနှင့်တနန်းကျောင်း19ကျောင်းမှာစစ်တပ်နဲ့ပေးနေတာဖြစ်ပါတယ်ရမန်နေ့ဇွန်လ၄ရက်နေ့စစ်ကောင်စီပြန်ကြားရေးထ
အဲ့ဒါတဲ့ဘုံနေလဲလဲဆဲဝင်ကြီးဟောင်းမြင့်လိုက်ထံကနိုင်ငံမိုင်းဖြစ်တင်းစီရရှိထားတဲ့ရွှေနဲ့ကြောက်တံပြံများတွေကိုစစ်စေးတဲ့စစ်ထောက်လိုင်းရဲ့ဖွဲ့ကအတူတွေနဲ့လဲလဲထားမှုပေါ်ပေါက်ခဲ့တဲ့အတွက်တပ်ဆိုင်ရာအရာရှိနဲ့စစ်တီရဲ့အဖမ်းခံရကြောင်းစစ်ပဒင်းရင်းမြစ်တချို့ထံကတတင်းရရှိပါတယ်ရှင်အေဘီလာဆယ်ရက်နေ့မှာလဲဆဲဝင်ကြီးဟောင်းမြင့်လိုက်ကိုနောက်
ဒီနေ့ကတော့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 
ก็ปีนี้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 
ဒီနေ့ကတော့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 
နောက်ထပ်တဲ့ပုံအနေနဲ့စစ်ကောင်စီကရခုရပိုင်အတွင်းစစ်ရေးအရာအရေးပါတဲ့နေပြည်တော်တိုင်းစစ်ဌာနချုပ်တိုင်မှုနဲ့ပို့ချုပ်တွေကိုအရန်အင်အားကိုပို့ဆောင်ပြီးအခြားရေးကြီးတဲ့ရာထူးနေရာတွေကိုပါအပြောင်းအရွှေ့ပြုလုပ်ခဲ့တယ်လို့တတင်းရရှိပါတယ်ရှင်နေပြည်တော်တိုင်းစစ်ဌာနချုပ်တိုင်မှုပို့ချုပ်စောတန်းဝိုင်းကိုအရန်အင်အားကိုပို့ပြီးကံရိုးတဲ့တိုင်းစစ်ဌာနချုပ်တိုင်မှုပို့ချုပ်
ကျွန်တော်တို့ရဲ့ဖွဲ့ညွှန်ကြားရေးမှုနဲ့စက်တွေရေယုံညွှန်ကြားရေးမှုတွေဖြစ်တဲ့ပို့ချုပ်လေးဦးကိုလည်းအရင်အရာကိုပို့လိုက်ကြအောင်တရားပါတယ်။စစ်ကောင်စီကတိုင်းမှုတွေလက်ယုံတက်ညွှန်ကြားရေးမှုပို့ချုပ်တွေနဲ့ပုံမှုကြီးတွေကိုအရင်အရာကိုပို့ကအပြောင်းအရွှေ့တွေပြုလုပ်ခဲ့ပြီးအရင်အရာကိုခံရတဲ့အထက်ကတချို့ကိုတရားစွဲဆိုထောင်ချမဲ့အစီအစဉ်တွေလည်းရှိကြအောင်တက်တွင်တရင်ရင်းမြစ
ตัวเด็กนาเสียงชงไอ้เงาตาเกวี้ตะกุดเสียงนาเจ้าดีกูเปียงทาร์เองตัวเต็มมาโมเรนียากูเลเจียเอียชิโจลาตาคาโดไอ้เงาตาเกวี้ตะกุดนาคาตาดูกาเปียงมาเรดูเรเนสาทูทาร์เอง ปีอ๋อแต่ยังมุ่งเรื่องเลยเชื่อชาเสพอยู่หาเรื่องปอบเจดแต่ยังแต่มาจีช่วยขยันตลอดแทนที่จะเสียดายเลยชีโร่แต่ด้วยมาแต่ตอนนี้ขยันทำในเรื่องการเกี่ยวบาร์เองและชีตาวันทั้งสามนี้เลยเลยยงจักก็ยงจ้าเยี่ยมมุ่งเรื่องเจดโบชอบจ้างโบชอบทนงูโบชอบเห็นเรื่องลูกกุมไอ้ยังยังกูบอกว่าเลี้ยงตัวเรนี่อะไรมาช้าโบชอบเนี่ยโบมุ่งชอบดีกูช้าทุกข์แค่ไอ้แค่เรื่องตียาบาร์เองช้าทุกข์ก็เพียวบีไอ้ยังยังกูโบสามทาร์เองโบชอบดีกู อากาศไหลสามูจ้าเปลี่ยนลงงานในประเทศไปเยี่ยมอยู่บุชีเรลูตียาบาร์เองท่าเปลี่ยนแต่มาบุตรชนเองซึ่งเสียงก็เกิดมุทานาโจสากาคามบูเซอุสีตะกุดอุสตาดาชีเซอุสีประมาดันจีวันนี้กูเลยอยากดูว่าเปลี่ยนชีวิตไปโลกเก็บินสุสุบังต้องใช้ชาวอุคันชีจามตียาบาร์เองแต่ยังมูอุสตาดาจีวันนี้กูอาเจ้าเสียอยู่หาเรื่องเพื่อแต่ยังมองไม่ปวดเอาสาเรเสียเปลี่ยนหันในเรื่องนี้กูเปลี่ยนชีวิตขนาดไหนเดลูตียาบาร์เอง ถ้าเป็นสาขาข้ามูอเมริกาสุโขเลยนั่นก็น่ากลัวยิ่งตระกูลีกูเปลี่ยนชีวิตขนาดบุรีเลยเปลี่ยนเราทาร์เรย์เอเยเปลี่ยนเสียงโจดูดีอาบุมบูจีพอมเนียงกูเลยชาดูว่าเปลี่ยนชีวิตเสียงมาเทือดเดือนห้าจังตียาบีลาดูตั้มมาตงสะตงตั้มมาลีสลีตั้มมางาสังอารุเยตั้มมามูเนตูตั้มมามูเนียาริกูเลยเปลี่ยนเลยแค่จังตียาบาร์เอง สกาวจีก็เอริลูเปียงเลดิมเปียโลกินกาเกวี่ตุเดียวเงินจีโพชอว์ออนไลน์ทงโกยาดูกาเพียวชาบีตุเนียโกโพชอว์กูโกเนสซาโตแคนอัตไลบาร์เอ็มสกาวจีฮาโพชอว์ออนไลน์ทงโกลาวกายเจสัยจ้าเปียงออนไลน์เวลิงกายเนสเซบีทามเนชิชามาเควาร์เอ็มถ้าเปียงเชฟบ้านนั้นสถานะโจยาบาคาไดมูโพชอว์ลาโมโกเลเตียวสุยาเยพิอาเปมวยยาแพนซีบีปันไซมุริโกบาเต็งซีทาเรลูเดเดียชิบาร์เอชิม นอกจากเดินเดินไปนี่เนี่ยเคยมีอเมริกันสิ่งที่ยังมีต้องมาหาตรงที่ชนนี้ยังรีบเป็นเคยใช่สิ่งที่ก็เล่นลูกสองช่องเคยได้ตัวสักแค่นี้กูเปลี่ยนยาอยู่ในเหตุด้วยปีแค่เดือนเมษาไปงานสัตว์นี้เอ็งอาพี่เดินเสียงโทรมาจ้าเคยมีต้องมาหาตรงแต่เดี๋ยวเย็นจะติดทางอ่ะแต่เดี๋ยวจะไปเลยใช่ อาณาเต็งบินเอาไปสิ่งที่ฮะเขียนอเมริกาเริ่มยาวยิ่งดำรอเขียนอันนี้ผู้บังคับดีจังแต่มาหาตรงนี้ไม่ใช่ตัวเองสักแค่สักกูเล่นลูกเขียนตลอดผู้บังคับดีเต็งไปไหนกันเลยสิ่งที่ยังแต่สักแค่มาเลยสักคนเอาคู่ที่ชินีไปเลยเอริสักแค่นี้กูเปลี่ยนเลยเต็งไปไหนบ่สิ่งที่ก็เมื่อทุกที่อาเปกาซาเต็งบีเอ็งอ้ามเนี่ยจะเนี่ยช่วยเจมยูเนี่ยเปกาสิ่งที่ต้องรู้แล้วเนี่ยบีและชีวิตเช่นดีเลยเขียนอันนี้ผู้บังคับกวนเนี่ยแต่ผู้เสด็
ကျောင်းထိုးလာတဲ့စစ်ကောင်စီတပ်တွေနဲ့အတူအစင်းမြင့်လက်နက်တွေလည်းပါရှိလာပြီး စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေနဲ့အတူအစင်းမြင့်လက်နက်တွေလည်းပါရှိလာပြီးသူတို့တက်လာတဲ့လမ်းတစ်ချောင်းမှာအနည်းအနားရှိစစ်ကောင်စီတပ်စခန်းတွေကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်တာကြောင့်ဒေသခံတွေနေအိမ်ကဆုံးခွာထွက်ပြေးနေရကြောင်းလဲဒေသအတွင်းနဲ့ခရမ်းယူတရင်ရင်းမြစ်တီထံကသိရှိရပါတယ်။ရွှေကျင်ဘက်ကရွာတွေကဒီကြောက်ကြီးဘက်ကရွာသားတွေရောပြေးရတယ်။တိုးလာတဲ့တပ်မှာဂ
ဒီကနေ့ဒီတော့ခံပိုင်းနေစာဦးတွေထိခိုက်ပျက်စီးနေရကြောင်းKNU ဘဟုဘက်ကလည်းထုတ်ပြန်ခဲ့တယ်လို့သိရှိရပါတယ်။ ပွဲတွေကတော့စက်တိုက်ပဲအခုစစ်တပ်ကအင်အားထပ်တိုးပြီးတက်လာတာသူတို့စခန်းတွေမှာလည်းမထိုင်ဘဲနဲ့ပတ်တိုင်နေတာလက်ရှိကတော့ကော်တာစေးရွာဘက်မှာတိုက်ပွဲဖြစ်နေတယ်။လက်နက်ကြီးနဲ့ရောဟောင်းဝင်းစာတင်နဲ့ရောစစ်တပ်ကပစ်ကူတယ်လို့ကြောက်ကြီးမြို့နယ်နေဒေသခံအမျိုးသမီးတဦးကပြောပါတယ်။ပြီးခဲ့တဲ့မေလ 31日に突然射やってやばれ。世界が連絡やれ。たすかにま、なおそうたすかんとこ出て、長寺廟内市、防火塔たすかんこ、KNN に報告してみやか、大会戦がれ、世界町に市でばがれ、ねじねよ、礼場まあ、東京大会でとデータ管理は、20夜頭頭にま、上崩に対やじゃん、データ管理団が出現やしばれしん。
Other than the bonnie, eh? Shangomu, Mingala, Domune, a Nampe, Yakwa, Oto Yimuyongo, Bongwe, Taikaka, a Jampas account, Laokan, Tata, Oto Yimuri, Tika Mushi Dam, Noka Yuji, Tapuranga, the Dayashi Parishin, Yamani, Sona Liani, Nya, Konanai, Lisa Minichi, Mingala Domune, a Nampe, Yakwa, Oto Yimuyongo, Piamne, a waiting mind alone, Pauque, Taikaka, a Jampas account, Laokan, Tata, Oto Yimuri, Tika Mushi, a Tia Tishi Nibo, Songs and Lisa Pitam, Tiavari. So, ပါကွဲတန်ကြရတယ်ညခုနှစ်နာရီ၄၀ပတ်ဝန်းကျင်လောက်မှာကြရတာဘယ်မှာပောက်တာလဲတော့မသိဘူးပောက်ကွဲတန်ကအရန်ကျဲလို့မင်္ဂလာတော်မျိုးနဲ့မှာဒေတာခံပြည်သူတို့ကပြောဆိုပါတယ်နှုတ်ကယူကြီးရဲဘော်ရင်းအနေနဲ့မြို့ပြပြောက်ကြစစ်စင်ရေးကိုအချိန်မြင့်တင်ကအကျန်းဖက်စစ်တပ်ထောက်တိုင်မှန်များချေမုန်းတိုက်ခိုက်တော်မှာဖြစ်ပြီးမိဘပြည်သူတွေအနေနဲ့အကျန်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့နေရာတွ
နောက်ထပ်တဲ့တပုတ်အနေနဲ့ကရင်ပြည်နယ်ဒေါနာတောင်ပေါ်မှာစစ်ကောင်စီရဲ့အောင်စရာစစ်ကြောင်းရှိရနေရာကိုကော့ဘရာဦးဆောင်တဲ့တော်လိုင်းဖူပေါင်းတပ်တွေကတွားရောက်တိုက်ခိုက်ခဲ့တဲ့အတွက်အာဘီဂျီတလက်နဲ့ဂျီပေါက်တွေတင်းစီရရှိကြောင်းကရင်စစ်ရဲတရင်ရမြစ်ခံကတရင်ရရှိပါရခြင်းဆွန်လ3ရက်နေ့ညကဒေါနာတောင်ပေါ်တော်နော်ရီတကွန်အကျော်ရှိဖျားကောင်းဝင်းကျင်းမှာစစ်ကောင်စီရဲ့အောင်
ဒီလိုမျိုးကြီးတွေကလည်းမဆောင်နိုင်လို့သူတို့ရှိတဲ့နေရာသွားချတာအပီကြီးတလက်ရတယ်လက်နဲ့ငယ်ကြီးပေါက်တွေကြံခဲ့တာပေါ့အဲ့ဒီကြီးပေါက်တွေကြံခဲ့တာကြီးချင်းအပြင်သူတို့ဘလောက်ကစင့်ကလေးပြရတယ်ဆိုတာသိတာပါလို့သူကပြောပါတယ်လက်ရှိမှာစစ်ကောင်စီရဲ့အောင်စရာစစ်ကြောင်းဟာအင်အားပြည့်တဲ့မှုတွေမရှိတော့ဘူးလို့လည်းကရင်စစ်ရဲ့တရင်မြစ်ကဆက်ပြောပါတယ်အင်အားတိုးတာမရှိဘူးသူတို့ ဖေကဟာနဲ့တွားတိုးမလဲရခိုင်မှာလဲဒီလောက်အခြေအနေဆိုးဆိုးရွားရွားဖြစ်နေတာလို့သူကပြောပါတယ်။ဒါအပြင်အောင်စရာစစ်ကြောင်းကိုပိတ်ဆို့တိုက်ခိုက်နေတဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် ပူပေါင်းမိတိုက်မယ်ဆိုတာဒါကတယောက်တဘောထားနဲ့ဆုံးဖြတ်လို့မှမရလားတပ်မှုတက်ခွဲတွေအားလုံးရဲ့စိတ်တဘောထားနဲ့လုံးဝမဲ့အလုပ်လေစကားစနဲ့ပေါင်းတိုက်မယ်ဆိုတာမဖြစ်နိုင်ဘူးအချင်းချင်းမတိုက်တော့ဘူးလို့ပြောထားပြီးသားပဲလို့ဘီဂျီအန်နဲ့နေဆက်သူကပြောပါတယ်ကရင်နယ်ကြားဆောင်တပ်ဘီဂျီအက်ဖ်ဟာအရင်ကစစ်ကောင်စီလက်အောက်ခံဖြစ်တော်လေယခုနှစ်ဇန်နဝါရီလကစပြီးစစ်ကောင်စီလာစာနဲ
ကျောင်းမှာလည်းအခြေအနေတစ်ခုမှပြောင်းမယ်ပြောင်းမယ်လို့အစီအစဉ်ကရှိပြီးသားပါလို့ဘီဂျီအန်နဲ့နေဆက်သူကပြောပါတယ်။ကရင်ပြည်နယ်ဒေါနာတောင်ပေါ်မှာစွန်လ၁ရက်နေ့ကလည်းစစ်ကောင်စီရဲ့အောင်စရာစစ်ကြောင်းကရှေ့တိုးဖို့ဂျိုးပန်းလာတဲ့အတွက်တိုက်ပွဲပြင်းထန်ခဲ့ပါတယ်။အဆိုပါတိုက်ပွဲမှာနောက်တနေ့စွန်လ၂ရက်နေ့ညနေပိုင်းထိဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ပွဲအတွင်းအ
นอกจากนี้ตัวนี้เนี่ยปกติโยมาเนี่ยที่เสียชีวิตมีอยู่ในนี้มั้งซึ่งการสิทธิ์สิ่งนี้โยมาต่างบอกว่าแต่ยังไม่พบจุดเป็นนี่เลยจ้ะตอนนี้ตัวนี้ยังไม่ได้กับเจ้าเรือที่เดินหาชีวิตเลยใช่ไหมโยมาเนี่ยที่เสียมีอยู่ในนี้ก็รู้ปกติเสียชีวิตมาเจ้าเด็กอันนั้นจะมาเลเวลนั้นเป็นลาอุปโภคจุดเป็นก้าวปั้มที่สามเลี่ยมอยู่ในนี้บางวันจะมีอะไร แล้วเป็นแบบมาก็ยังเสียเราสิเลยมันยังก็ลิเซ่เราเนี่ยยอดเดียวกูเว้นไว้เลยเอ้ยโยมาสักการ์จวงนอกจากลิเซ่เรามันก็ทายาวเดอโอ้โหเป็นมาเลยสิจังสิเลยน้าเมื่อไหร่เสียไปจากมาเลยสิจังตันนี่เลยลูกโยมาจะใส่ตัวนี้ตะเพื่อตะคุมาตะเควมุตะอุกาเปียวไปเลย และชิมาปกโยมากุลาเรสิกังจิตเนตตอนนี้ตะเพื่อจ้าและเพื่อสิ่งที่มันนี้บียักคุยไปสิ่งเล่าชามุตโชชินิโดเลยแต่สิ่งที่นี่กูรอมันที่ชี้อดีตบ้าบุปางที่มีเนตตั้งบ่จู่ก็อุสุกัดสิปกโยมาบอกว่าสิจังทั่วบุเฮียลิเซแค่เนสอนลาเตียนิกาเยาวชิลาเรสิกังจิตจะหาเตียเทมาจับเพื่อได้แค่ขยันเจมไม่เนนจะยิ่งพักไว้ได้แค่ขยันเจนูจังตั้งบ่เสมาเตียเบนับเปลี่ยนสุดตัวจังเดี๋ยวถ้าจะใส่ตอนนี้ตะเพื่อจ้าเปลี่ยวไป
အလားတူပကိုးတိုင်းအရှိဘက်ကြောက်တကားမြို့နယ်အတွင်းလှုပ်ရှားနေတဲ့စစ်ကောင်စီတပ်ဟာမြို့ချောင်စင်ကန်းလန်ရုံမဖြစ်လန်မှာမေလ26ရက်နေ့ကနေ29ရက်နေ့အထိ၄ရက်ဆက်တိုက်တိုက်ခိုက်ခံရပြီးအထိနာထားပါတယ်။ဒါအပြင်မြို့ချောင်စင်ကန်းလန်ရုံမဖြစ်လန်ရှိခြေရွာတချို့ကဒေသခံပြည်သူ၁၀ဦးထက်မနည်းကိုစစ်ကောင်စီတပ်ကလမ်းပြအဖြစ်ဖမ်းဆီးခေါ်ဆောင်ပြီးတပ်ဖြတ်မှုတွေရှိနေတယ်လို့တ